ဟုတ်ရင်တော့ digital marketing channel တွေမှာထိုးဖောက်မှုကောင်းတာရယ်ပုံမှန်ထိုးဖောက်မှုတုံးရှိတာရယ်နောက်ပို့ထိုးဖောက်မှုအကောင်းဆုံးရယ်ပေါ့နော်ထိုးဖောက်မှုနည်းတာတွေပေါ့နော် less intrusive ဖြစ်တာရယ် average ဖြစ်တာရယ် now more intrusive ဖြစ်တာရယ်အဲ့ဒါတွေကိုကျွန်တော်တို့ခွဲပြီးတော့လေ့လာအောင်နော်let intrusives မှာက content creation ပါမယ် social media marketing ပါမယ် landing page ပါမယ် now app store တွေပါမယ်သူတို့ကဘာမှမကြော်ညာသေးဘူးဘာစနစ်မှမသုံးရသေးတယ်ဖြစ်တဲ့တော့အဲဒီ potential customer တွေတော့ prospects တွေပေါ့နော်ကုစုမားတွေစီမှာထိုးဖောက်မှုကတော့အားနည်းတယ်ဟုတ်ကဲ့နော်ဒါပေမဲ့မလုပ်ရဘူးဆိုတော့မလုပ်ရအောင်ဆိုတော့ content creation ကောင်းကောင်းရေးမယ်ပြီးမှသူ့ကိုကျွန်တော်တို့ကအဖူးတွေတုံးမယ်ဆိုရင်တော့ထိုးဖောက်မှုကောင်းသွားမှာပေါ့နော်နောက်တစ်ခုကနည်းနည်းလေးပုံမှန်လုပ်ရမှာတဲ့ SEO ကို search engine optimization ဖြစ်အောင်လုပ်ရမယ်ဟုတ်ကဲ့နော်ဒီနေ့တော့ဘာ website တစ်ခု icon တစ်ခုရေးပြီဆိုကြတယ်ဟို icon နဲ့ဒီလူတွေဖတ်ချင်လောက်အောင်လူတွေနဲ့လူတွေနဲ့သက်ဆိုင်တဲ့စကားလုံးတွေ trump လောတဲ့ပေါက်နေတဲ့စကားလုံးတွေ keyword တွေထည့်ပြီးတော့ထိုးပေါင်းမှုရှိရမယ်။ now threat relation တွေလည်းဖြစ်ရမယ် flyer တွေ waiter တို့ဒါတော့ကိုယူရဲတော့ချက်ချင်းသိသွားမှာပဲလေ။ now customer service တွေကောင်းနေရမယ်။နောက်ပြီးတော့ user experience တွေပြန်ပြီးတော့ share နေရပါတော့နော်။ more intrusive ထိုးပေါင်းမှုအကောင်းဆုံးနေရာတော့ strategic partnerships ဟုတ်ကဲ့နော်။အဲ့တော့ဖွယ်စီတခုနောက် B2B တို့အဲ့ဒါတွေကျွန်တော်တို့ကမာဗီယောကြာကြာဟိုဟာပူပေါင်းလုပ်ကင်လိုက်မယ်ဆိုရင်တကယ် marketing ကတော့ထိတော့ထိရောက်တဲ့ကောင်းတယ်။နောက်ပြီး channel marketing နေပေါ့နော်။ channel မှာနောက် email marketing နော် email marketing အဲ့ဒီမှာမှာ affiliate marketing affiliate ဆိုတာသူရဲ့ display နဲ့ဆိုင် display marketing နဲ့နည်းစင်တယ်။ဒါပေမဲ့သူကတော့ click နေပြီးတော့ရောင်းရမှာပတ်စံပေးတဲ့ဟာပေါ့နော်။နောက် AD network တွေကြောင့်ကြာ network တွေမှာဟိုဖြစ်မယ်။အဲ Facebook တွေကသူရဲ့ AD social network လို့တောင်ပြောလို့များတော့ AD network တွေတောင်ပြောလို့ရပါပြီပေါ့နော်။နောက်ပြီးတော့ page set ဆိုရယ်တို့ search engine marketing ပေါ့ Google မှာတို့က keyword တွေလေးလံဆွဲပြီးတော့ကြော်ညာတယ်ပေါ့။ဒီဟာတွေကတော့ပို့ပြီးတော့ထိရောက်တယ်။ဒါပေမဲ့အခုပြောတဲ့တွေအားလုံးကတော့အကုန်လုံးသုံးရမှာလေကြည့်ပဲ။ဟုတ်နော်။အကုန်လုံးဒါပြန်မြဒီ user တွေ consumer တွေဒီမှာထိုးပေါင်းမှုနှုန်းနဲ့ထိုးပေါင်းမှုနည်းတာနဲ့ပုံမှန်ရဲ့အကောင်းဆုံးရဲ့ကိုခွဲပြထားတာပဲရှိတာ။သုံးရမှာတော့နီးတွေအကုန်လုံးသုံးရမှာပဲ โอเคเนาะအဲ့တော့ကျွန်တော်ဒီ marketing channel တွေမှာဆိုရင်ဒီ intrusive ကအပွားနေအောက်ကိုပို့ပြီးတော့ဟို marketing ကကောင်းလာတယ်ပေါ့เนาะအဲ content creation social media marketing landing page store seo brand relations customer service user experience strategic partnership channel marketing email affiliate ad network and pages okay